ဆင်းရဆင်းလေးရတယ်လေဟောဒါပဲအလူသွားမှာပေါ့ကွာအလူအလူသွားအလူရှိတယ်ဒါပဲဟုတ်လားအလူအတူသွားတဲ့ဝတ်စုံတက္ကလူတက်တဲ့ဝတ်စုံပြောလားမဟုတ်သူကကျွန်တော်ငယ်နေအဖြူပဲအဖြူပဲဝတ်လာဒီကောင်ဒီတစ်ထည်ပဲရှိရလားဆိုပြီးပြောခံမှဆိုလို့နော်ဒီကောင်အဲ့လိုပြောင်းလာကိုစုံမှုဆိုတော့ဒီမှာဖက်ရှင်ကနေဒီကောင်ချိန်လာလေဟာဒါအမိုက်အမိုက်မိုက်လေးအေဗီဒီပါတော့မဟုတ်နော်နည်းနည်းဆောင်းလိုက်ဆောင်းရှေ့တည်းကိုပြောဘူးတဲ့ဟုတ်ကိုစုံမင်းဆိုရင်ဒုစုံမင်းဆိုရင်တဲ့ဝတ်တဲ့ရင်တမျိုးတဲ့ပရက်ရှိုးတဲ့ရင်တမျိုးတဲ့ဘာလို့ဝတ်လိုက်ရင်တမျိုးလဲအိမ်မနေတမျိုးတဲ့အဲ့လိုပြောတယ်ဟုတ်တယ်အိမ်မလည်းမျိုးဆိုင်မလည်းမျိုးတချို့တင်ပေါ်ရအောင်တပြေနော်အခုဆုံးတော့ဒါဟိုပြောရင်ဒါတော့ style ပေါ့ style ပုတ်တင်ညိုလေးပေါ့သူကနေအရွယ်လိုက်ရောင်ချင်းရအဲ့လိုမှဒါအဲ့လို I don't fashion တခုရှိပါကျွန်တော်မှာလုံးဝမကြတာ K ပဲတော့ဟာ K ပဲ K နဲ့မျက်မှန်ပဲအဲ့လိုနေနေချင်းလာလုံးဝမကြဘူးကိုစီပြောအန်လာလာဟုတ်ကဲ့ပါလောကဓာတ်ကိုဘာလို့ရိုက်ပြတာလဲလက်ကြည့်တဲ့အတွက်လောကဓာတ်ကိုဘာလို့နံပါတ်ပေးတာအဲ့လောကဓာတ်လို့ပေးရတဲ့အကြောင်းရတော့အော်လောကရန်လောကရန်အနေနဲ့အတက်ကြီးဆန်သောဇလန်းမျိုးဖြစ်တော့အဲလောကရန်ဖြစ်သွားပါဗျာလက်ကြီးတန်းရဲ့ဒုတိယမြောက်ကာပေါ့ခင်ဗျဟုတ်အဲ့တော့ဟောပုစုမေဒီဟာကိုလောကရန်ဘာလို့ရိုက်ဖြစ်တယ်လို့ပြောပြမယ်အဲ့ဘလူးဆာအဓိကငားလို့ပါဗျာငားလို့ရိုက်ဖြစ်တာဟုတ်ဘူးငားလို့ရတယ်ဟုတ်တယ်ဘလူးဆာမျိုးလို့ဘလူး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 ရတာနဲ့ဘလူးမက်ဆေ့ညာဘလူးတဲ့ဒါလေးပေးခြင်းဟာလေးမပါမှန်ဆိုရင်တော့ဒီဇလန်းလေးကဟိုပေါ့ကျွန်တော်ရေးလိုက်တာဗျာကျွန်တော်ရေးပြီးတော့ကိုယ့်အကူရမ်းကြိုက်သွားရမ်းကြိုက်ပြီးဘလူးဆာလေးကိုကျွန်တော်ပြောလိုက်တယ်ဒီဇလန်းအရန်ကောင်းတယ်လို့နော်ဘာလို့တော့ကျွန်တော်ရေးလိုက်တယ်လေအဲ့တော့တရားကောင်းတယ်အဲ့လိုပဲတကယ်လည်းကောင်းတယ်အဲ့လိုမျိုးပဲဒီလောကဓာတ်လိုမျိုးပဲတခြားကောင်းတဲ့ဇက်တွေအခုချိန်မှာအများကြီးရှိတယ်ကျွန်တော်တခါကျရင်ကော်ဖီတန်တွေပါထားရင်ကိုပြောပြဖြစ်တဲ့ဇက်ကလေးတော်တော်မိုက်တယ်အဲ့လေးလည်းပုံမှော်ဖြင့်ရမ်းမိုက်မဲ့ဇက်ကလေးဒီလောကဓာတ်ဆိုလည်းကျွန်တော်တော်တော်သဘောကျတယ်ဒါလူငယ်တွေကြားထဲမှာလူငယ်ဖြစ်လူကြီးဖြစ်ဒီလောကဓာတ်ဆိုတဲ့အရာကိုရှောင်လို့မရဘူးအဲ့ဒါပုံစံမျိုးလေးကိုအဓိက main subject ပဲပြီးတော့အခုပုံဖော်မှာပါဟုတ်အဓိကပြောဆိုရင်ဘယ်နေရာမှာဘယ်လိုကဏ္ဍနဲ့ပါဝင်ပြီးတော့တိုးဆောင်သွားကြမှာလဲဘယ်လိုခိုင်တာလေးအဲကိုကျော်ထက်ဆိုရင်သူကဟိုမိုက်ခဲနေရပေါ့ဟာဟိုကိုရှင်မူလာဆိုရင်ရိုက်ပေါ့ပေါ့ဘာလို့ရိုက်ပေါ့ဟာရိုက်ပေါ့ဆက်နေပေါ့တပတ်မှမလို့သူကလည်းတောင်မကျိုးရိုက်ချင်တာကျွန်တော်သူရိုက်ချင်တာရိုက်ချင်တာအဲ့လိုလမ်းလျှောက်တာဆကြည့်ရတယ်တောင်မမကျိုးအဲတွေ့ရတဲ့လူရိုက်ချင်ပါစေဆူတောင်းပြည်ရဲ့အကြိုက်တာကြိုက်တာဟုတ်နောက်ငကြစ်ပေါ့အငကြစ်ဆွေတယောက်ပါပါသေးရဲ့ဟောအဲ့လိုပေါ့တငယ်ချင်း၃ယောက်ပေါ့အဲ့ဒီဘားလေးမှာအတူတူဟာမြူစစ်ဘန်လေးမြူစစ်ဘန်လေးနဲ့အဲ့လိုပေါ့သူများနားတို့ကပြီးကြတော့ဗျာဟာအဲ့လိုပုံစံလေးမိုက်ပါတယ်ဇက်လေးကကျွန်တော်ရေးတာဆိုတော့လေးဟောရှင်မလားဘလိုလေးဘလိုလေးမြင်ရမလဲဘလိုလေးဘယ်ကြမ်းလဲဘလိုလေးဟောအဲဒီကားထဲမှာတော့အကူကကျွန်တော်ကိုမြင်နေကြပုံစံမျိုးမဟုတ်တဲ့အဝတ်စားတွေမြင်နေကြပုံစံမျိုးမဟုတ်တဲ့ဖန်ဖန်မူရာတွေလိုချင်တယ်ဆိုပြီးတော့အကူနဲ့ကြိုးဆိုပြီးတိုင်ပင်လာတာတွေရှိပါတယ်အဲ့ဒါလေးတော့ကျွန်တော်အကူရဲ့ဝတ်စားတွေကြိုးရှာပြီးတော့ကြိုးစားနေပါတယ်ကိုကြီးကြိုးစားမယ်နော်ကိုကြီးဖိုက်တင်ဖိုက်တင်ဟုတ်ပြီရှင်မွေးလာတော့လေအဲ့ဒီလိုဖြစ်စေချင်တယ်ပေါ့လေအဲ့ဒီလိုစိတ်ပေါ်ပြည်တယ်အဲ့ဒီလိုချမ်းလို့စိတ်ပေါ်ကျွန်တော်ကတော့ကြိုက်တယ်ကျွန်တော်ကကိုစိတ်ကြိုက်ဖန်တီးလို့ပြောလိုက်ရှင်တော့ကျွန်တော်ကတော့ကျွန်တော်တည်ထားတဲ့ character တွေကျွန်တော်ဖန်တီးတဲ့အခါမှာကျွန်တော်ပုံစံပဲကျွန်တော်ဖြစ်နေမှာပဲလေအော်ဒါကဘေးနားနေပြီးတော့ဒီ director အကူကနေပြီးတော့ဒီလိုလေးဖန်တီးပေးဆိုလို့ရှင်ဘောသဘောကျတယ်ဘာဖြစ်လို့လဲကိုလည်းကိုမဟုတ်တဲ့ဟာတခုကိုချိန်သွားမယ်အဲကိုလည်းဟိုအသစ်ဆန်းလေးဖြစ်ပြီး update ဖြစ်တယ်လို့ခံစားရတယ်အဲ့လိုမျိုးချိန်ချင်းပြီးလုပ်နေရတော့ကျွန်တော်သဘောကျပါအဲ့တော့ဒီ character လေးကျွန်တော်အကောင်းဆုံးကြိုးစားမှာပါဟုတ်ဟုတ်ပြီအဲဒီကနေ့ပတ်သက်လို့ကတော့ကျွန်တော်ကအရင်ကားရင်နဲ့မတူတဲ့ပုံစံတစ်မျိုးထပ်မှန်ပြီးတော့ဂျူးစားထားတဲ့ကားလေးဖြစ်ပါတယ်။အဲ့အတွက်လည်းဟိုဒီကားလေးထွက်လာရင်လည်းစောင့်မျှော်ကြည့်ရှုအားပေးပေးကြပါဦးလို့ပြိတ္တယ်ကြီးကျွန်တော်ပြောချင်ပါတယ်ဗျာ။စူမလာကာရီတာကရိုက်ပေါက်ရိုက်ပေါက်အဲ့တော့လိုက်ပေါက်နေရဒီလိုလိုက်ပေါက်ပေါက်လိုက်ပေါက်ဒီလိုမလားဘလို့သွားမြင်သွားတာ။အော်ရိုက်ပေါက်ဆိုတော့တောင်မကျိုးတဲ့ပုံစံဆိုတော့ဟိုစမလာကြတော့ဆွဲသွင်းရလေဆွဲသွင်းရတဲ့အိုင်တရာအနုရောအကြံရောအလွမ်းရောဟာသောအာဘတ်ဆုံးထူးကျွန်းသောတိုးဆောင်ကောင်းတယောက်ဖြစ်နေပြီဖြစ်တဲ့အတွက်လူများကြီးလွတ်နိုင်ပါတယ်ခင်ဗျာတကယ်တော့အားနာလို့ပြောတာတကယ်တော့ပြောချင်တာအပြင်မှာလည်းဒီကောင်ကရိုက်ပေါက်ပဲဆိုပြီးအဲကြောင့်မလို့ရိုက်ပေါက်နေအောင်ငှားတယ်ဆိုပြီးပြောချင်တာဒါပေမဲ့ဘေးနာကျွန်တော်ရှိနေအောင်မကောင်းဘူးလေဘေးသူကဘီယာလည်းတိုက်တယ်လေတရားကြောက်ဘီယာတိုက်တယ်နော်ကျွန်တော်သူဆုံးမင်းတွေဘယ်လိုပြောဘာလို့သူကသူကအမှုကောင်းတယ်အဲ့တော့အဲ့ဒီပိုင်းမှာသူကအများကြီးစူးစမ်းခဲ့တယ်ပြောတာဟုတ်အဲလမ်းကြောင်းပေါ်ရောက်လာတယ်ဆက်တိုက်ဆက်တိုက်ဆက်တိုက်ရိုက်ခွင်ရတယ်ဆက်တိုက်ဆက်တိုက်အောင်မြင်မှုရတယ်အဓိကအလုပ်ကိုကအရန်ဖိုကတ်ထားတယ်အာယုံဆိုင်တယ်အခု
ကိုရိုက်ချင်တဲ့ဇလန်းဆိုကိုကကိုစဉ်းစားရပါတော့ပြီးတော့ကိုကဒါပြောလို့ရှိရင်ဒါဒီလူပညာဒီဟိုဟာဒီရုပ်ရှင်ပိုင်းဆိုင်ရာကိုလည်းပြောလို့ရှိရင်အောက်သက်ကြေးပြီးသားအဖက်ဖက်နေအကုန်နားလေတယ်အဲကင်မရာတွေရောလိုက်တင်တွေရောအက်ဒစ်တွေရောဒီ driving ပိုင်းဆိုလို့ရှိရင်လည်းအရန်ကိုထူးချွန်နေသူပြီးတော့စေတနာထားတယ်စေတနာထားတယ်အကုန်လုံးဖက်ဖက်နေကြိုးစားနေသူအခုစမ်းထားနေတဲ့အချိန်တည်းကြောင့်ဝုန်းလို့ပြောတက်သွားတာအကျွန်တော်ပြန်ဆွဲတာအခုတက်မတက်နေဆောင်းဆောင်းလို့ပြောဟုတ်တယ်ဟုတ်ရှင်မလားဆိုဒီလိုပဲတော့ကျွန်တော်တို့ရှင်းပါတော့ MRD ကိုမင်းသားပေါ့။ဟုတ် MRD ကိုမင်းသားပြီးတော့ MRD ကိုအောင်မြင်ရတဲ့ခါကျတော့ကျွန်တော်တို့ရှင်မလားရရဆိုတော့ MDP ဖြစ်နေ။ဟုတ်တယ်။အဲ့ဒီပြီးတော့အခုတော့ရုပ်ရှင်ဘက်မှာရုပ်ရှင်ဖြစ်လာတယ်။ဒါလေးဘယ်လိုဖတ်တာလဲ။ဒါကျူသားလို့လည်းရတတ်တာ။ဒါကတော့ဟိုအနုပညာဆိုတဲ့ခေါင်းစဉ်အောက်မှာပဲရှိနေတာအကုန်လုံးကတော့အဲ့တော့ဘယ်ဟာပဲလောကလောကကျွန်တော်ကအဲ့လို music video လေးပဲဖြစ်ဖြစ်ဇလန်းတွေပဲဖြစ်ရုပ်ရှင်ကားကြီးပဲဖြစ်ဖြစ်ကျွန်တော်ကတော့အာသွန်ခွန်ဆိုင်အစွမ်းကိုကြိုးစားတာဒါတွေပြီးတော့ဟိုပြန်ကြည့်ရခါမှလည်းနောင်နာမရခြင်းလေပြီးတော့ကိုကြိုးစားမှုရတယ်ဒါကိုယ့်ရဲ့ image ဆိုတော့တခြားလေးဘယ်ဟာမဆိုမခွဲကြပဲကြိုးစားဖြစ်တာပေါ့ဟုတ်ကျွန်တော်မြင်လာတော့ရှင်မွေလာဆိုရင်တော့ရေးကြမယ်ဆိုရင်တော့ဟာအစ်ဆက်ပဲတော့ဘယ်လောက်ထိကြလဲဆိုရင်တက်နေပါထွက်လာတယ်ဟုတ်တယ်သူကမျက်ယူချောင်းစီအောင်ကြပါပဲနားလည်းခံစားချက်အတွင်းခံစားချက်တွင်အတွင်းခံစားချက်အတွင်းနဲ့ကနေပြီးဖြစ်တာများတာဟုတ်ကဲ့